မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တင်ဘာလ28ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ဒီမှာအားလုံးကဒီနေ့သတင်းတွေထဲမှာတော့အာနာသိမ့်မရက်နောက်ပိုင်းနှစ်နှစ်ကျော်ကာလမှာစစ်ကောင်စီရဲ့တပ်စခန်း62ခုကို KNLA ပူးပေါင်းတပ်တွေကသိမ့်ပိုက်ခဲ့ပါတယ်။ခရီးနီပြည်ဒီမော့ဆိုမြို့နယ်အတွင်းကစစ်ပေးဆောင်စခန်းတစ်ခုမှာတော့ဆန်စီစားတွေပြက်လက်လာလို့ကလေးငယ်တွေကိုဦးစားပေးကြွေးမွေးနေရပြီးမိဘတွေကတော့ထမင်းလျှော့စားနေရပါတယ်။သတင်းလွှာတွေထဲမှာတော့ရှမ်းမြောက်ကနံဖက်ကတိုက်ပွဲတွေမှာပြည်သူတွေထိခိုက်ဒဏ်ရာရရှိမှုတွေဘာကြောင့်ဖြစ်နေတာလဲ။ရှမ်းတောင်ကရဲဆောင်မြို့နားမှာရှိတဲ့စစ်ကောင်စီတပ်ကိုဘသူတွေကဝင်တိုက်ခဲ့တာလဲဆိုတာနဲ့စစ်တပ်နဲ့နေတိုင်းနေပါတိုက်ပွဲတွေဖြစ်ပွားနေတယ်။ကယားဂရီနီပြည်နယ်အတွင်းမှာရှိတဲ့တော်လန်ရေးတပ်တွေမှာကြီလိုအပ်ချက်မြင့်မားလာနေတဲ့အကြောင်းတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။စစ်အာဏာသိမ်းလာတဲ့နောက်ပိုင်းအခုနှစ်ဇူလိုင်လအထိမြန်မာပြည်အရှိတောင်ပိုင်းကော်တူးလေဒေတာစေအုပ်စုရဲ့တပ်စခန်း62ခုကိုကရင်မျိုးသားလူမျိုးရေးတပ်မတော် KNL ပူးပေါင်းတပ်ဖွဲ့ကတိမ်ပိုက်နိုင်ခဲ့တယ်လို့သိရပါတယ်။ကရင်ငင်းချမ်းရဲ့အထောက်အကူပြုကွန်ရက် KPSN ကမနေ့ကစက်တင်ဘာ26ရက်နေ့က KIC ကိုပြောကြားခဲ့တာပါ။စစ်ကောင်စီတပ်စခန်း62ခုအပြင်စာတင်ကျောင်း390ကျောင်းလဲစစ်ကောင်စီကဆုံးရှုံးလိုက်ရပြီးတော့လက်ရှိမှာအဲ့ဒီစာတင်ကျောင်းတွေကိုလည်း KNU ပညာရေးဌာနရဲ့စီမံအုပ်ချုပ်မှုအောက်မှာထားရှိပြီးလည်ပတ်နေတယ်လို့လည်း KPSN ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။စစ်ကောင်စီအာဏာမသိမ်းခင်2019ကနေ2020ခုနှစ်အတွင်းကော်တူးလေနယ်မြေအတွင်းမှာစာတင်ကျောင်းပေါင်း382ကျောင်းတာရှိခဲ့ပြီးအခုနှစ်မှာတော့ KNU ထိန်းချုပ်နယ်မြေအတွင်းစာတင်ကျောင်းပေါင်း906ကျောင်းထိတိုးလာတယ်လို့ KPSN ကပြောပါတယ်။ဒါပေမဲ့နှစ်ဖက်ကြားဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်ကော်တူးလေဒေသအတွင်းစစ်ရှောင်အရေအတွက်က639414ဦးအထိတိုးလာတယ်လို့လည်းပြောပါတယ်။ခရီးပြည်ဒီမော့ဆိုမြို့နယ်ဒေါ်ရောက်ခုကျေးရွာမှာရှိတဲ့ဒေသခံတဲ့စစ်ပေးဆောင်တွေဟာဆန်စီစားတွေပြက်လက်လာလို့ကလေးငယ်တွေကိုဦးစားပေးကြွေးမွေးနေရပြီးမိဘတွေကတော့ထမင်းလျှော့စားနေရတယ်လို့စစ်ဆောင်တွေကပြောပါရယ်။အရင်ကကလေးမိဘတွေလည်းတရက်ကို3နှစ်လောက်စားရပေမဲ့အခု3-4လအတွင်းမှာတော့တရက်ကို2နှစ်တောင်မှနတ်မှန်အောင်မစားရတော့ဘူးလို့စစ်ပေးဆောင်ကော်မတီဝင်အမျိုးသမီးတစ်ယောက်ကကန္နရဝတီ Time ကိုပြောပါရယ်။အခုလိုမျိုးဖြစ်ပွားလာတာဟာစစ်ပေးဆောင်စခန်းကိုအလူရှင်တွေမရောက်လာတာတစ်နှစ်လောက်ရှိပြီဖြစ်တယ်လို့ဆိုပါရယ်အလူရှင်ဆန်လာပေးဝင်မှုမရှိတဲ့တစ်နှစ်အတွင်းမှာတော့စစ်ပေးဆောင်တွေဟာဒေါ်ရောက်ခူရွာဒေသခံတွေရဲ့တောင်ယာအငှားလိုက်ပြီးဆန်တွေနဲ့လဲလှယ်ရတယ်လို့ရွာခံတွေကစစ်ပေးဆောင်တွေကိုဝေငှပြီးတော့စားတောက်နေရတယ်လို့စစ်ပေးဆောင်တယောက်ကပြောပါရယ်ချင်းပြည်နယ်ထန်တလန်မြို့တိုက်ပွဲမှာ CNF CNA ဦးဆောင်တဲ့ချင်းပူပေါင်းတပ်ဖွဲ့ကတဦးကြဆုံးပြီးတဦးထိခိုက်ဒဏ်ရာရရှိပြီးတော့စစ်ကောင်စီဘက်ကလည်းအနည်းဆုံး73ဦးဒဏ်ရာရရှိခဲ့ပါတယ်စစ်ကောင်စီတပ်ဘက်ကတေဆုံးမှုစဉ်အတိအကျမသိရပေမဲ့ဒဏ်ရာရရှိသူ73ဦးကတော့ဟာခါဆေးရုံမှာဆေးဝါးကုသမှုခံယူနေတယ်လို့ CNF CNA ပြောရေးဆိုခွင့်ရှိသူစလိုင်းထက်နီကပြောပါတယ်စက်တင်ဘာ25ရက်နေ့ကဖြစ်ပွားခဲ့တဲ့ထန်တလန်မြို့အတွင်းတိုက်ပွဲမှာချင်းမျိုးသားတပ်မတော် CNF CNA ဘက်ကတက်ကြွကြီးဆလိုင်းလင်းဟုန်ကြဆုံခဲ့ပါတယ်စစ်ကောင်စီကထန်တလန်မြို့ကိုပြန်လည်ထိန်းချုပ်နိုင်ဖို့ CNF CNA နဲ့ CDF တို့ရဲ့တပ်စခန်းတွေကိုစက်တင်ဘာ20ရက်နေ့ကထိုးစစ်ဆင်တိုက်ခိုက်လာတဲ့အတွက်ထိတွေ့တိုက်ပွဲမှုတွေဖြစ်ပွားပြီးတိုက်ပွဲဖြစ်ပွားလာတာတပတ်ကျော်ရှိပြီလို့တချင်းဂျာနယ်ကတင်ထုတ်ပြန်ထားပါတယ်ရှမ်းပြည်မူဆယ်ခရိုင်ကုတ်ခိုင်မြို့နယ်မိုင်းယူလေးကျေးရွာအုပ်စုအတွင်းတန်းပလောက်မြို့သားလူမျိုးရေးတက်မတော် TNL ရဲ့တက်စခန်းနေရာကိုစစ်ကောင်စီကစစ်ရဟတ်ယင်တွေနဲ့ဘုံကျဲတိုက်ခိုက်ခဲ့ပါရီမနေ့ကစက်တဘာလ26ရက်နေ့မွန်လွဲပိုင်း2နာရီခွဲဝင်းကျင်လောက်မှာမိုင်းယူကျေးရွာအုပ်စုငေါ9ရွာအနီးမှာရှိတဲ့ TNL ရဲ့တက်စခန်းနေရာကိုစစ်တပ်ကလေရင်နဲ့ဘုံ3လုံးထပ်မင်းကျဲချတိုက်ခိုက်ခဲ့ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ25ရက်နေ့ညပိုင်း10နာရီခွဲဝင်းကျင်တုန်းကလည်းမူဆယ်မြို့နယ်ဆယ်လန့်ကျေးရွာအတွင်းစစ်ကောင်စီတပ်နဲ့ TNL တပ်တို့အကြားတိုက်ပွဲပြန်လည်ဖြစ်ပွားခဲ့ပြီးစစ်တပ်ကတိုက်လေရင်တစ်စီးနဲ့လော်ယမောက်လော်ယနမ်ကက်ရွာအနီးကိုဘုံကျဲတိုက်ခိုက်ခဲ့ပါတယ်။
TNL နဲ့စစ်ကောင်စီတပ်တို့အကြတိုက်ပွဲပြင်းထန်နေမှုကြောင့်ဆယ်လန့်ရွာအုပ်စုအတွင်းမှနေထိုင်တဲ့ဒေသခံတွေကတော့လေကြောင်းကနေတိုက်ခိုက်မှုကိုကာကွယ်နိုင်ဖို့အတွက်ကရုတ်ချင်းတူပြီးညအချိန်မှာဝင်အိတ်နေရတယ်လို့လည်းဒေသခံတွေကရှမ်းတန်းတော်စင်ကိုပြောပါရယ်ဇူလိုင်လ23ရက်နေ့ကနေစက်တင်ဘာလ22ရက်နေ့အထိစစ်ကောင်စီတပ်နဲ့ TNL တပ်တို့အကြတိုက်ပွဲစုစုပေါင်းအကြိမ်ကြီး95ကြိမ်ဖြစ်ပွားခဲ့တယ်လို့ PSLF TNL ခုနားစင်ခဲ့ရတာကတော့ဗီယန်နိုင်ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:25မိနစ်ကနေ9:00ခွဲအထိ55မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်မြောက်ပိုင်းကုခိုင်မြို့နယ်နံပါတ်ကရွာတဲ့လက်နက်ကြီးကြားရောက်ပောက်ကွဲမှုနဲ့မြေမြုပ်မိုင်းတွေကြောင့်ဒေသခံတွေထိခိုက
တနုပြည်သူ့လူမျိုးရေးတပ်ဦး DPLF ကဝင်ရောက်တိုက်ခတ်ခဲ့တာဖြစ်ပါတယ်။အဲဒီကမြေပြင်အခြေအနေနဲ့ပတ်သက်ပြီး DPLF ပြန်ကြားရေးတာဝန်ခံကအခုလိုပြောပါတယ်။မြင်တာတော့ရဲဘော်တွေမြင်တာပေါ့။အတီပြူပေးတာတော့ယူသားတဲ့အတီပြူပေးတာဆိုတာဒါပေမဲ့ပေယူာလို့တော့မပြောဘဲနဲ့ကျော်တော့တမင်ခြံထားတာဆိုအဲ့ဒါဆိုတော့အဲ့ဒီအလက်ချွန်ကြေးယူာဖရယူာတွေဟိုအန်တရရှိမှဆိုလို့လေ။တိုက်ပွဲက15မိနစ်လောက်ကြာမြင့်ခဲ့ပြီးစစ်ကောင်စီဘက်ကတေဆုံးမှုအပြင်ပြင်းထန်တိုက်ရန်ရသူအများပြားရှိခဲ့ပြီး DPLF တပ်ဖွဲ့ဝင်တွေဘက်ကတော့ထိခိုက်ကြဆုံးမှရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီတပ်တွေဟာအရင်ကအလဲချောင်းရွာမှာရှိတဲ့ပြည်သူတွေကိုပေါ်တာဆွဲတာချိန်းချောက်ပြီးသူတို့အတွက်ကားမောင်းခိုင်းတာမျိုးအတင်းအဓမ္မစစ်ခိုင်းတဲ့လုပ်ရက်တွေကျူးလွန်နေတာကြောင့်ပြည်သူတွေထိခိုက်မှာကိုစိုးရိမ်ပြီးဒီစစ်စင်ရေးအတွက်နှစ်ရှည်လများကြာစောင့်ကြည့်ခဲ့ရတယ်လို့ DPLF တာဝန်ရှိသူကပြောပါတယ်ကျတော့ဟိုမရှင်နည်းနည်းများမှာပဲဟိုပုံမှန်ပါဝင်တဲ့ယူအာပြောမှာခုခါတော့အဲ့မှာရှိတဲ့ယူအာများများသသလည်းမရှိရတော့သူတို့အခုသူတို့တွေကတအားကြောက်ပြီးတော့မှဒီဟာလုံးဝညှိနေကြတယ်လမ်းတော့လမ်းလာတော့မရှိတဲ့လောက်ဖြစ်တဲ့ခါကျတော့အဲ့ဒီပြည်သူဆိုပေမဲ့လည်းအဲ့ဒီဝန်ကျင်ပြည်သူတစ်ထိခိုင်မှာဆိုလို့လေအမှန်တော့အဲ့ဒီယူအာပြည်သူတွေကတော့ကူတာမရှိဘူးပေါ့အခုကြီးလည်းမတောင်းဘူးပေါ့တခြားပေးယူအာအင်းနေနေမလမ်းမကန်းယူရတယ်အနည်းကအဆုံးယူရအောင်ကျတော့အကူကြီးမတောင်းပေါ့အဲတခြားယူရတယ်အကူကြီးတောင်းရအဆင်ပြေတယ်ပေါ့အကူကြီးကြားတယ်အဲ့ဒါတော့ရှိတယ်တကယ်တကယ်တမ်းပြောလိုက်ရင်တော့အဲ့ဒီယူရကိုပဲတတိခိုက်မှာဆိုလို့ကျတော့တထင်းချန်တထင်းချန်လိုက်စက်တင်ဘာ23ရက်နေ့ကဖြစ်ခဲ့တဲ့ထိတွေ့တိုက်ပွဲပြီးနောက်ရက်ဆောက်ကောင်းဖို့ပင်တရလမ်းမကြီးလျှောက်မှာစစ်ကောင်စီတပ်ဖွဲ့တွေကအစစ်ဆေးတင်းကျပ်နေပြီးညနေ6နာရီနဲ့မနေ့6နာရီတွင်ဖြတ်တန်းသွားလာခွင့်ကိုပိတ်ထားတယ်လို့ဒေသခံတွေလမ်းသွားလမ်းလာပြည်သူတွေကပြောပါတယ်ရှမ်းပြည်နယ်တောင်ပိုင်းရဲဆောင်မြို့နယ်အလဲချောင်းရွာအနီးမှာရှိတဲ့ဖျားကိုးစုကုန်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဟာတိုက်ခိုက်ခံရပြီး၃ရောက်သေဆုံးသွားတယ်လို့ကြေးရွာနေပြည်သူတွေကပြောပါတယ်။အဲ့ဒီတပ်ကိုဘသူတွေကသွားတိုက်တာလဲ။ရဲဆောင်ဘက်ကတိုက်ပွဲအခြေအနေတွေအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုအောင်နိုင်ကတင်ဆက်ထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်နန်းဖက်ကမှာခုရက်ပိုင်းအတွင်းစက်တိုက်ဆိုသူတို့လက်နက်ကြီးပေါက်ခွဲတာတွေမြေမြုပ်မိုင်းပေါက်ကွဲမှုတွေဖြစ်ပွားနေပြီးကလေးပါဝင်လူကြီးတွေထိခိုက်ဒဏ်ရာရှိခဲ့ပါတယ်။စက်တင်ဘာလ26ရက်နေ့မှာတော့ကုတ်ခိုင်မြို့နယ်နန်းဖက်ကရက်ကွက်လေးထဲကိုလက်နက်ကြီးကြောက်ပေါက်ကွဲတဲ့အတွက်အသက်17နှစ်အရွယ်ကလေးတစ်ယောက်ထိမှန်ခဲ့ပါတယ်။နန်းဖက်ကရက်ကွက်နေ့မှာလည်းစက်တင်ဘာလ24ရက်နေ့နေ့လယ်2နာရီလောက်ကတမကိုကိုလက်အောက်ခင်ချင်းမြန်တက်ရင်ခမာယာ123တက်စခန်းနီးမြုံတောင်မှာမိုင်းနေမိခဲ့တာဖြစ်တယ်လို့မြစ်တာရှင်လူမှုကွန်ရက်ရေးသင်းပြန်ကြားရေးတာဝန်ခံတယောက်ကအခုလိုပြောပါတယ်ဒီခွေသွိုင်းနေနဲ့အမမိုင်းနေမိရပါဆင်းခုတ်သွိုင်းနေပေါ့အမီးဆက်ရာတွေကနေအတောင်ကြတာသူကအမျိုးကြီးရဲ့ချိန်မှာအကူကြီးလမ်းတောင်းတာအဲ့နာမှာရှိရဲ့အမျိုးဘုံကြီးဆိုတော့အဲ့နာမှာအမီးနာမှာလူရှိရဲ့လေအဲ့အဲ့အဲ့နာလူတွေအကူကြီးလမ်းတောင်းတာအကလူတွေကကြားတော့အကနဲ့ပြစဲအဲ့အတင်းကိုပြီးတော့ဖုံးလန်းဆက်တာအဲ့ဒီနောက်ကိုကံပြည်သူစေယုံကြီးကိုမေတ္တာရှင်လူမှုကူညီရေးအသင်းကအချိန်မီပို့ဆောင်ပေးနိုင်ခဲ့ပြီးဒဏ်ရာပြင်းထန်လွန်းတာကြောင့်ခြေထောက်တစ်ဖက်ဖြတ်လိုက်ရတယ်လို့ပြောပါတယ်။ထိခိုက်ဒဏ်ရာရှိသူကတော့အသက်42နှစ်အရွယ်အမျိုးသားတယောက်ဖြစ်ပြီးလက်တလုံးမှာအသက်အန္တရာယ်ဆိုးရိမ်စရာမရှိတော့ဘူးလို့မြစ်တာရှင်လူမှုကူညီရေးအသင်းရဲ့ပြန်ချာရေးတာဝန်ခံကဆက်ပြောပါတယ်။ရိမ့်နေတာလို့တော့အမျိုးတော့မဖြစ်ဘူး။အဲသွားတယ်တဲ့လူတွေကတော့ဘာအမျိုးမဖြစ်ဘူးတဲ့
တော့တတိယတို့ရဲ့အပူလမ်းတောင်းတယ်မင်းနဲ့အမောမောတယ်အဲ့လိုရောပြောတယ်မင်းနဲ့လူနာတော့ပို့တာတော့စိုးရိမ်ကြဒီနေ့ကတော့စိုးရိမ်ကြမရှိတော့ဘူးလို့ပြောရပဲတို့ရဲ့အမျိုးတွေကတော့ကြာတော့ခြေောက်ဆိုင်ရပဲဟိုဟာဖြီးသွားတာခြေောက်ကတော့ပြက်တလို့ဖြစ်သွားတယ်တော့အဲ့လိုမျိုးအမှဖြစ်ကြတယ်အဲ့ဒီမျိုးသားမိုင်းနေမိခဲ့တဲ့ဗျုံတောင်နေရာဟာတမကိုကိုကစစ်ကောင်စီတပ်သားတွေမကြာခဏလာရောက်လို့ရှိပြီးဒေသခံတွေကလည်းအသွာလာမလုပ်ကြဖို့တားမြစ်ထားတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဇူလိုင်လ10မိုင်ကလည်းနှမ်းဘက်ကမှာအသက်10နှစ်အရွယ်ကလေးတစ်ယောက်နဲ့ဖခင်ပြည်သူတို့ပြောင်းဘူးချင်ကိုသွားရလမ်းမှာမိုင်းနေမိပြီးကလေးကဘဲဘက်လက်မှာပြင်းထန်ဒဏ်ရာတွေရခဲ့ပါတယ်။နှမ်းဘက်ကမှာစစ်ကောင်စီတပ်အပြင်တအမ်းမျိုးသားလူမျိုးရေးတပ်မတော် TNL ကချင်လူလက်ရေးတပ်မတော် KIA နဲ့ကိုကက်တက်မတော် MNDAA တို့စစ်ရေးလှုပ်ရှားနေပြီးတိုင်းသားတော်လှန်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားမကြာခဏတိုက်ပွဲတွေပစ်ခတ်မှုတွေဖြစ်ပွားနေသလိုစစ်ရေးတင်းမာမှုတွေလည်းအများရှိနေတာဖြစ်ပါတယ်စစ်ကောင်စီတပ်တွေနဲ့နေတိုင်းနေပါထိတွေ့တိုက်ပွဲတွေဖြစ်ပွားနေတဲ့ကယားဂရနီပြည်နယ်အတွင်းမှာရှိတဲ့တော်လှန်ရေးတပ်တွေကတော့တိုက်ပွဲပေါ်ဆောင်ဖို့ကြီလိုအပ်ချက်မြင့်မားလာတယ်လို့ဂရနီတော်လှန်ရေးတပ်ဖွဲ့တာဝန်ရှိသူတွေကပြောပါတယ်အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကပေးပို့ထားပါတယ်ကင်းဒီအမျိုးသားများကာကွယ်ရေးတပ် KNDF စီရေးချုပ်ခူရီတူကတော့တိုက်ပွဲတွေအတွင်းခဲယမ်းလိုအပ်ချက်မြင့်မားလာတဲ့အတွက်ပြည်သူတွေအနေနဲ့တပ်နိုင်တဲ့ဘက်ကပါဝင်ကူညီထောက်ပံ့ပေးကြဖို့တောင်းဆိုလိုက်ပါတယ်ရေရှည်တိုက်ပွဲမှာတော့အဓိကကလိုအပ်ချက်ကခဲယမ်းဖြစ်တယ်ဟိုကျွန်တော်တခြားတော့ EW တွေမှာပြောခဲ့တယ်လို့ပါပဲကျွန်တော်တို့ခဲယမ်းကြီကအဓိကကြတာပေါ့လေနော်ဒါလက်နဲ့တွေတော့ကျွန်တော်တို့ရဒူစီမယူမယ်ဟိုကျွန်တော်တို့ကကြီရှိလို့ရှိတော့ရပြီပေါ့ဒီလိုတော့ဟိုကျွန်တော်တို့ကိုဆက်ပြီးတော့မှဟိုတောက်ခါပေးပါဆက်ပြီးတော့မှပတ်ပို့ပေးပါလို့ကျွန်တော်တို့ကတော့ဟိုလက်ရှိမှာတော့ဒါပဲပြောနိုင်လိမ့်မယ်ပြပြီးခဲ့တဲ့ဆွမ်းလာဆမ်းမိုင်းကစပြီးကရားပြည်နယ်ရဲ့ဒီမော်ဆိုဘောခဲနဲ့ရိုက်ကောအနီးတဝိုက်ပြင်ရှမ်းကရားနယ်ဆက်မိုးပြေထိုင်းကရားနယ်ဆက်တွေမှာစစ်ကောင်စီတပ်နဲ့လက်နက်ကင်တော်လိုင်းရေးတပ်ဖွဲ့တို့ကြားတကြော့ပြန်တိုက်ပွဲတွေပြင်းထန်လာတာပါပြည်နီပြည်နယ်တော်လိုင်းရေးအဖွဲ့စီရီရဲ့ပြောပြချက်အရ3နာရီကြာတိုက်ပွဲတစ်ခုအတွင်းကုန်ကြစီဟာကြက်သိန်း300ကနေကြက်သိန်း400ဝန်းကျင်အထိရှိပြီးတိုက်ပွဲအရန်ပြင်းထန်ရင်သိန်း1000နီးပါးအထိကုန်ကြစီရှိတယ်လို့ဆိုပါတယ်။မိုးပြိုင်ပြည်သူကာကွယ်ရေးတပ်ဖွဲ့ကလည်းတပ်ရင်းတစ်ခုပေါင်းပြီးမိုးပြိုင်အတွက် 0.5 တလက်ကမ်ပိန်းကိုလှုပ်ဆောင်နေပြီးနှစ်ပတ်အတွင်းလိုအပ်ချက်ရဲ့ 4.6 ဂိုင်းလုံးသာအကူအညီရှိနေသေးတယ်လို့သိရပါတယ်။မိုးပြဲပြည်သူကာကွယ်ရေးတပ်ဖွဲ့အတာဝန်ရှိသူတို့ကတော့ကြည်အတွက်ကမ်ပိန်းအောင်မြင်မယ်ဆိုရင်တိုက်ပွဲအကြီးကြီးပေါ်ဆောင်နိုင်မယ်လို့တန်လွင်တိုင်းကိုပြောပါရည်။ဟုတ်စီချင်းနေရတော့ကျွန်တော်ဘယ်လိုတစ်ခက်နဲ့တစ်ခက်ကကျွန်တော်ထောက်လန်းနေတာရှိတယ်ဟိုဘာလို့ပြန်ချိန်ပြန်ဖြစ်မယ်ဆိုတာတော့ဘာလို့ပြတ်တည်အဲ့ဒါနောက်တော့ကျွန်တော်ဒီကာလမှာလည်းကမ်ပိန်းကာလလည်းဖြစ်တော့ဒီကမ်ပိန်းလုပ်ထားတဲ့ကာလလည်းဖြစ်တော့လေကျွန်တော်ဒီတစ်ခုဟိုကနော်ဟိုလူကလူအချက်ရှိတဲ့ point 5ပေါ့နော်အဲ့ဒါဒီလေတောက်ခံထားဒီစီတောက်ခံထားတာရှိတယ်အလီရမယ်ဆိုရင်တော့ကျွန်တော်ကနောက်ထပ်တချီမမတပွဲတော့ကျွန်တော်တချီမတပွဲထက်မကပေါ့နော်စစ်ပွဲမရီစင်ွယ်ဖို့တော့ရှိမှာပေါ့ဝင်းရင်အတွက်ရောမြေပြင်အတွက်ပါအသုံးပြုနိုင်တဲ့ရည်ရွယ်ထားတဲ့ point 5လက်နဲ့အတွက်ကုန်ကြစိတ်3,500တက်မှတ်ထားတယ်လို့သူကဆက်ပြောပါတယ်တဖက်မှာတော့လက်နက်ကင်ဒေါ်လာရင်းတက်ဖွဲ့တွေဟာဒေါ်လာနဲ့ပတ်စင်းလုံးမြင့်တက်နေတဲ့အတွက်လက်နက်ခဲရင်ဝယ်ယူရမှာအခက်အခဲမျိုးစုံရင်ဆိုင်နေရတာပါစစ်ကောင်စီတပ်ဟာပြီးခဲ့တဲ့ရက်ပိုင်းကစပြီးတရားပြည်နယ်တဲကိုတပ်ရင်းတွေထမှန်ဖြည့်တင်တာအတွဲလိုက်ပြစ်တာဝေးဒုံးတွေအပြင်တန်ချက်ကကားတွေကိုပါတင်ပို့တာတွေလှုပ်ဆောင်နေတဲ့လို့ဒေါ်လာရင်းအင်အားစုတွေရဲ့ပြောဆိုချက်တွေအရသိရပါတယ်တရားပြည်နယ်ကရင်နီမှာပြီးခဲ့တဲ့ဩဂတ်လအတွင်းစစ်ကောင်စီတပ်နဲ့ဒေါ်လာရင်းအင်အားစုတို့အကြားနောက်ဖက်တိုက်ပွဲပေါင်းအချိန်90ကျော်ဖြစ်ပေါ်ထားပြီးစစ်ကောင်စီဘက်ကတရားနီးပါးတည်ဆုံထားတယ်လို့ကရင်နီအမျိုးသားများကာကွယ်ရေးတပ် KNDF ကထုတ်ပြန်ထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။